ေဘူးထဲမှာကစားပြီးအပြန်ရေးချိုးတယ်လေအဲ့ဒါကြောင့်ဖျားသွားတယ်တူညီလေးဒီဘက်မှာတော်တော်ကံမကောင်းဖြစ်နေတယ်ဟာမင်းအရာတန်းကိုကန်းကြီးပဲပုံချလို့မရဘူးငါကြီးကဖြစ်သမျှအကြောင်းကိုကန်းကြီးပဲပုံချမယ်အတိတ်ကံကြောင့်လို့သာမင်းပြောနေမယ်ဆိုလို့ရှိရင်အဲ့ဒါကာမဒိဋ္ဌိမြောက်တယ်တဲ့ကိုကြီးကျွန်တော်တို့ရဲ့ဗုဒ္ဓဘာသာကံကံကြီးအချို့ယုံကြည်ရတဲ့ဘာသာမဟုတ်ဘူးလားနေရာတကာမှာကံကြီးပဲပုံချနေလို့မရဘူးငါကြီးကဘာဖြစ်ဖြစ်အတိတ်ကံကြောင့်ဆိုပြီးတော့ကံကိုပဲယုံကြည်နေတာဟာလေကာမဒိဋ္ဌိမြောက်တယ်လို့ဘုရားဟောကြားထားတယ်ကွာကုသိုလ်ဆိုတာမရှိဘူးအကုသိုလ်ဆိုတာလည်းမရှိဘူးလို့ကံကိုညှင်းပယ်ရင်လည်းအကိရိယာဒိဋ္ဌိမြောက်တယ်ကွာကံရဲ့အချို့တရားကိုလည်းလက်မခံဘူးမကောင်းတာလုပ်လဲမကောင်းတာမဖြစ်ပါဘူးလို့အချို့တရားကိုညှင်းပယ်တာကိုတော့ဒိဋ္ဌိကဒိဋ္ဌိလို့ခေါ်တယ်လက်ရှိအကျိုးပေးနေတာကိုအကြောင်းတရားကြောင့်မဟုတ်ဘူးလို့ညင်းပယ်တာကိုတော့အဟေတုကဒိဋ္ဌိလို့ခေါ်တယ်ကွာ။အော်။ဒါကြောင့်မလို့ကံကိုယုံကြည်စုပုံမလေးနဲ့လို့ပြောတာကို။ဒီဘဝမှာအကောင်းတွေလုပ်နေပြီမဲ့အတိတ်လက်ကျန်တွေနဲ့အဟောင်းတွေကအကျိုးပေးခြင်းကြုံနေရင်လဲအဆိုးတွေကြုံတွေ့နေရတတ်တယ်။အဲတချို့ကြတော့လေအတိတ်ကံရဲ့အကျွေးကအားကြီးပြီမဲ့ဒီဘဝရဲ့ကောင်းကံတွေကတက်ရောက်မှုတွေကပိုအားကြီးပြန်တော့လေသေးလောက်မဲ့ဒဏ်ရာမျိုးကနေပြီးတော့ထိခိုက်ဒဏ်ရာရလောက်တဲ့အဆစ်လောက်နဲ့ပဲကြုံရတတ်တယ်တဲ့။ဒါကြောင့်မလို့လှန်ထန်းလာတာကိုမြင်ရတယ်၊ကန်ထန်းလာတာကိုမမြင်ရဘူးလို့ပြောကြတာပေါ့။မှန်တာပေါ့ခင်ဗျာ။ညီလေးတို့ကိုကြီးတို့လို့ပုထုဇဉ်တွေမဆိုထားနဲ့။ဖះယဟန္တာတောင်မှပဲကန်ဝစ်ကြွေးပါလာလို့ရှိရင်မကြည့်ကြအောင်ဆက်ရတယ်ကွာ။ပုထုဇဉ်ကဘယ်နှမျိုးလောက်ရှိလဲကိုကြီး။ကန်ကန်ရဲ့အချိုးကိုမသိ။သိပြန်တော့လေယုံကြည်မှုမရှိတဲ့မိစ္ဆာဇီဝနဲ့အသက်မွေးတဲ့အန္နဘာလာပုထုဇဉ်။ကန်ကန်ရဲ့အချိုးကိုသိတယ်၊နားလဲတယ်ယုံကြည်တယ်ဆိုပေမဲ့လည်းပြည့်ညတ်ပရမတ်မခွဲခြားတတ်တဲ့သူကိုတော့အနာပုထုဇဉ်လို့ခေါ်တယ်။ကံကံရဲ့အကျိုးကိုလည်းနားလည်တယ်။ပြည့်ညတ်တဲ့ပရမတ်ကိုလည်းသိတယ်ဆိုရင်တော့ကလျာဏပုထုဇဉ်လို့ခေါ်တယ်ကွာ။ကံကံအကျိုးကိုလည်းနားလည်တယ်။ပြည့်ညတ်တဲ့ပရမတ်ကိုလည်းသိတယ်။ယုံနဲ့ခန္ဓာဖြစ်လာတဲ့အကြောင်းရင်းကိုလည်းသိတယ်ဆိုရင်တော့သုလသောတာပန်ပုထုဇဉ်လို့ခေါ်တယ်ကွာ။အဲဒီလိုမျိုးတွေကကိုကဘယ်ပုထုဇဉ်အမျိုးအစားထဲမှာပါတယ်ဆိုတော့ဆက်စရာမပေါ်ငါကြီးဟာဒါမှအင်းငိမ့်တာရတဲ့နိဗ္ဗာန်ပေါ့။ရမှာပေါ့။ဟုတ်ကဲ့ဟုတ်ကဲ့ပါကိုကြီးကိုနော်ကြီးဟင်ဟိုကျုပ်ရဲ့ညံ့နေတဲ့ကံတရားဒီချက်ကိုရစ်ပူစော်လိုက်တာနဲ့ပြေပြောက်တော့မှလားဗျာဟောဘလို့များမေးလိုက်တာလဲတိတ်ပြောက်တာပေါ့ဒီလိုပဲကရေရရခြေပေးခဲ့တဲ့လူကြီးမှမနေတော့ပဲရေရရကတခြားနီရောမရှိတော့ဘူးလားဗျာရေရရကောင်းရင်မင်းလောင်ပတယ်ဆိုတဲ့စကားတိုင်းရေရရခြေတွေကတော့မျိုးမျိုးပေါ့ဟဲ့အဲအဲ့ဒီထဲမှာအခုလိုမျိုးတက်ရှိနဲ့ခြေတဲ့ရေရရပို့ပြီးထျောက်တယ်ဟဲ့တဘောကတော့นี่แกซูกันนี่แหละมะก้องมูอึดติโอตูอ่ะจ้าเนี่ยวินคันไปได้ตะบอเหพี่รอมานิสีโกกันก้องนี่ยောက်ลาบุด้วยนักก้องนักเม็ดเนี่ยกูนีกาไม้วายมาได้ตะบอเหอ๋อเข้าป่ะพี่ตะกาหนองนี่โหลไปตั้วจักบ่รู้เลยมันละบ่พะยาดิเม้นซอเยกันซาดาลีแน่นี่โหลยัวเปียนโตตั้วบี้ยิปู่ซอเยเนี่ยยะยะฉีไปบ่รู้อ่ะพะยาอืมกันนี่แน่นี่ล่ะตองมาอะลุ้งแน่นี่ถัดลุจักบ่รู้ล่ะမကံဆိုတာပါဠိလိုကမ္မလာကမ္မဆိုတဲ့ဟာကအလုတ်လိုအတိပဲရတယ်အလုတ်ကောင်းမှာပဲကံတွေကကောင်းတော့မှာပေါ့ဟိုဟိုတပည့်တော်လေသူ့ရဲ့ကံစားတာကောင်းတက်နိုင်တဲ့ဘက်ကနေကူညီပြီးလောက်ကြိုက်ပေးမလို့ပါဘုရားအဝိဇ္ဇာအမှောင်ဖုံးနေတော့လေအမှားကိုအမှန်ထင်နေကြတာပေါ့နောင်ရီကိုတွေးပြီးတော့မကြောက်ကြတော့ဘူးဟိုအဝိဇ္ဇာဆိုတာသူများပြောလို့တော့ကြားဥပါတယ်ခင်ဗျာဒါပေမဲ့ဘာလို့ပြောရလဲဆိုတော့တပည့်တော်အတိအကျမသိပါဘူးအဝိဇ္ဇာဆိုတာမသိတာဘာလို့မသိတာလဲဆိုတော့သစ္စာ၄ပါးကိုမသိတာတခါတော့နားလည်အောင်ပြောရမယ်ဆိုရင်တော့အမှားကိုအမှန်လို့ထင်နေတာဒုက္ခကိုဒုက္ခလို့မြင်နေတာအဲ့လိုလူမျိုးဟာလူဖြစ်ရကြုံမနှက်ဘူးကွယ်ဟိုဒါဆိုရင်ဟိုဘလူလူမျိုးကလူပိတပါတယ်လေဖေဟာမနှုတ်တတ်ပါတော့ဒုံလဘောတယ်လူဘောဆိုတာအင်မတန်အမှရခဲ့တယ်အဲ့ဒီလိုရခဲ့လာတဲ့လူဘောမှာကုသလံအကုသလံတမန်ဇနာတိနမနီတိမနှုတ်တော့တယ်ကုသိုလ်အကုသိုလ်အကြောင်းတရားနှစ်ပါးကိုဝေဖန်ပိုင်းခြားသိမြင်နိုင်မှမနှုတ်တာလို့ခေါ်တယ်လူမြည်လိမ့်မယ်ကွယ်အေးအဲ့ဒီကုသိုလ်အကုသိုလ်တွေမှာမသိရင်လူဖြစ်ရတာအချင်းကြီးပဲကွယ်ပြီးတော့တခါတော့ဖျားရှိခိုးတဲ့အခါမှာယတနာတရား၅ပါးမှလွတ်ကင်းပြရစေလို့ဆုတောင်းကြတယ်မဟုတ်လားတင်ပါဗျာ
ไอ้ญาตนาเตีย5บาได้มาญาตนาเตีย3บาอเป็งเก้ไม่จ่ายไหนไปมั้ยญาตนาเตีย2บาก็อเป็งเก้จ่ายไหนไปไอ้ห่านี่ก็รอญาติญาตนาสุโลรู้ไอ้ปัจจัยจีนโภคญาตนาปัจจัยองค์สารปัจจัยจีนโยคญาตนาอนาโยคไอ้เสร็จแต่เดียวปัจจัยจีนไอ้3บาก็อเป็งเก้ไม่จ่ายแค่นั้นน่ะคู่ผิดเลยตีละยัตนะตีละปัจจัยดิฐิยัตนะอายุน้อยมาจริงไอ้นักคู่ก็รอเพียงอเปงเหงโกจ้าสิลูกฤาห์สวยမျိုးฤาปัจจัยปัจจัยองค์สายปัจจัยยอกาเราနှိမ့်เสร็จงูจ้วยจ๋าเลยอ้าเงยจ๋าวันเลยจ๋าถ้าใบแม้ตีละปัจจัยอายุวาระปัจจัยจ๋าတော့งูจ้วยจ๋าวันเลยจ๋าတကယ်ဆိုရင်တလောကလုံးမှာဆွေမျိုးတွေမရှိလို့ကိုတယောက်တည်းပဲတကောင်ကြွဖြစ်တယ်ဦးတော့အားငယ်စရာဝမ်းနေစရာရှက်စရာဘူးကွာသီလပျက်စီးတာတို့အယူအဆပျက်စီးတာတို့ကမှာတကယ်အားငယ်စရာဝမ်းနေစရာတကယ်ကိုရှက်စရာဟိုသီလပျက်တာတို့အယူဝါဒပျက်တာတို့ဆိုတာမရေကြားရလောက်အောင်ဒီအပြည့်ကြီးလို့လားဗျာဒီမှာတကားကာယဒုစရိုက်သုံးပါးထဲမှာမိဘကိုတတ်တာဖះကိုသွေးသွင်းရှင်ထွက်အောင်လုပ်တာအဲ့အပြစ်ကအကြီးဆုံးပဲအေးဒါပေမဲ့အဲ့အပြစ်ထက်ပိုပြီးတော့အပြစ်ကြီးတာကတော့မနှောဒူးစိတ်ထဲမှာပါတယ်မိစ္ဆာဒိဋ္ဌိအယူကိုယူတာပဲဟိုဘုံဆိုလိုချင်တာကတော့တခါရဲ့ခပင်းတက်လုတ်ကိုတခါအနေနဲ့မိစ္ဆာဒိဋ္ဌိအယူနဲ့လွယ်မသောအယူလွယ်မသောကိုးကွယ်မှုတွေနဲ့ရှာမစားပါနဲ့အဲ့ဒီလိုလားရှာဖွေစားတော့နေမယ်ဆိုရင်တော့တကားရဲ့နောက်ဘွားဟာအပယ်ရလွဲလို့တခြားမရှိဘူးတကားရဲ့တင်ပါဗျာတပည့်တော်အမှန်ကိုမြင်ပါပြီဗျာအခုချင်းအားစပြီးကြံရှိနေတဲ့တပည့်တော်ရဲ့ဘွားတစ်လျှောက်လုံးကိုတတ်နိုင်နေများအကောင်းဆုံးဖြစ်အောင်နေသွားပါမယ်လို့တပည့်တော်ကတိပေးပါတယ်ဗျာသာဓုသာဓုသာဓုပြောဆုံးလေလာကတ်တာပါဗျာဒကမာလေးရဲ့အိမ်သားဆုံးမသွားတော့ဒကမာလေးမှာဥဆွေးတော့ကရောက်နေပြီပေါ့တင်ပါဗ
ตะคามะมะขันษาผู้โลบะโลมะออผีเต็มยานะผู้ซีตอกะยอกเนี่ยบะเอ๊ะพะยะตะคามะลีเตียหูณะลงด้วยมาโดจินไดนายะแก่บะมุเบมาทุกข์กะชิมีนีสุตองไดนาปี้แก่บะมุเบมาตอกะชิมีนีชုံไดไดนาซวยช่อบะมุเบมาป้านไหนชิมีนีไหนตะเล่ชုံตะเล่เล่ซากะจะมาลอกิยวาตะชุกะ ကိုချစ်တော်သူနဲ့ကိုကိုင်းရမှာဒုက္ခလို့ထင်ကြတယ်ချစ်တော်သူနဲ့ပေါင်းသင်ဆက်ဆံပြီးအဆုံးမှာခွဲခွာရတာကိုဒုက္ခပါပဲချစ်ခင်ဆုံးမဲ့မြတ်တဲ့ဖွယ်မှန်သမျှအရာအားလုံးတို့ဒီဘာတစ်ခုမှမမြဲဘူးလို့တို့ဘုရားရှင်ကဘာပြိမိဘာနာတုံမှာအရှင်အာနာတာကိုခေါ်တော်မူခဲ့တယ်ချစ်အားတန်လို့အသူထာဝရဆံရမယ်လို့မထင်ပါနဲ့ အချင်းတိုင်းကိုလန်းကိုခွဲကြရမယ်သူတွေကြည့်ပဲတွေ့ကြုံဆုံးခွဲဖြစ်မြဲတယ်မလားကံကြုံလို့စုံလာကြပြီပဲကံကုန်ရင်ခွဲကြရမယ်သူတွေကြည့်ပဲဘဒူးမှာဟုတ်နာမှာထာဝရမရှိဘူးကိုလည်းသူနာမှာမရှိဘူးသူလည်းမမြဲကိုလည်းမမြဲမမြဲတော့သူအချင်းချင်းသူသွားရင်လည်းအလွန့်ကြုံမကြည့်ခွဲပါနဲ့ကိုသွားရင်လည်းအလွန့်ကြုံမကြည့်ခွဲပါနဲ့ဝေးကွာချင်းတည်ပင်လေ လောကလေးရာမှာတရားဖြစ်တဲ့ဒကမာလေးအေးဒကမာလေးကိုဘုရားရှင်လက်ထက်ကဝီနီးအီယာမှာအေကရက်ရတယ်ဗရာသာကြီးရဲ့ဇာကြောင်းလေးကိုဆရာတော်ဘုရားဟောပြောမယ်နှလုံးသင်းကနာယူပြီတော့ဗရာသာကြီးဟာတာဝတိပြီမှာအလွန်ချမ်းသာတဲ့တဟေးကြီးရဲ့သမီးပေါ်အမျိုးနယ်ကတော့ခတ္တိယအမျိုးနယ်မိဘများကတော့ ကိုယ်ွယ်ယုံကြည်သူတွေဆိုတော့ဖះရှင်ရဲ့တရားကိုနားခွင့်မရဘူးအရွယ်ရောက်တော့အင်းကအခန်းစီအစေပါနဲ့ချစ်ကြွဝင်ပြီးခိုးရလိုက်သွားတယ်အေးဒီလိုနဲ့တားလေးတူဖွားမြင်ခဲ့တယ်ဒုတိယတရေသားလွဲထားတဲ့အချိန်မှာမိဘရက်ထံပြန်မွေးဖွားလိုလာကြောင့်မိသားစုတို့ကဖိထွက်ခဲ့ကြတယ်အေးအဲ့ဒီလိုနဲ့ပဲလမ်းခုလက်မှာ ဒုတိယတရေသားမွေးဖွားခဲ့တယ်။အေးအဲ့ဒီအချိန်မှာကလေးမွေးဖွားထားတဲ့ဇနီးရဲ့တားတွေကိုမီးလုံလို့ထင်းရှားသွားတဲ့လင်သာတမှာမွေးကြိုက်လို့ထေရှားတယ်။အေးအချိန်တော်ကြာလို့ရောက်လာတဲ့အဆုံးတားငယ်ကိုရင်မာပိုက်တားကြီးကိုလက်မာဆွဲပြီးသူ့ခင်မုန်းတယ်ကိုလိုက်ရှာတယ်။အဲ့ဒီအချိန်မှာမွေးကြိုက်ခံရလို့ တကိုယ်လုံးညိုမဲနေတဲ့ခင်မုန်းတယ်ရဲ့အလောက်ကိုတွေ့ပြီးဦးဆွေးတော့ကရောက်လာပါဘော။ဒါပေမဲ့လည်းသူ့အတွက်အားကိုးစရာမိဘတွေသာရှိတော့တယ်လို့အတိဝင်ကတာဝန်ထိပ်ပြီးခီးထွက်ခဲ့တယ်။ချောင်းတစ်ခုကိုဖြတ်ရတဲ့အခါသားနှစ်ယောက်လုံးကိုတပြိုင်တည်းခေါ်ဆောင်သွားဖို့မဖြစ်နိုင်တဲ့အတွက်သားလေးကိုရင်မာပိုက်ပြီးချောင်းတစ်ဖက်ကိုဦးခဲ့တယ်။ချောင်းတစ်ဖက်ရောက်တဲ့ဆိုရင်လည်းသားငယ
Ani dia dia tangai bu, soalnya kan, ada di mana, tahu cipta aku nilai yaro, masuk mana, kahzah yara ko, soalnya aku cang aku, lebya ohhit aku, taji kan, tuh kore tebi, cang le seela, yezi nau, nyoba dalio. Tanya lo sosong le yare, berasa ima, ngujui bi, miba tau kisekere, miba napa dah yau do, lebya mula ngedai. อาสาอุ่นเลยเปลี่ยวจ้าปีมีบ้านนับบาลเลยส่งตอนนี้เอาเลยเลี้ยงตาเลยส่งช่วงเนี่ยพระราชาอีมาสาวดีอาเมียพี่ปีอวดดาวมากันเลยยุติตัวชาเกเรนอกดอกชิวเตียสาวตัวเองพยาเสียเตียบ่กูยาวสีตัวเลยพยาเสียเตียบ่ยาวเดชส่วนเมียเตียน่ะไปแต่บังว่าอายุมาอวดมาบาลเลยอายุมาอาสุบีวันบีใหญ่มองทุกจาระกูถ้ากูพยาเสียงอ่ะดีดมือ พยาเสียงอ่ะเช็ดมีปราศัยเชี่ยกูลาเกว่าพยาเสียงข้อนางกูจ้าเรศวยเมื่อปราศัยอ่ะอดีเลวเวงบีนากะปวารีกูสวยอยู่ว่าตุยยิบกูชินางไล่เดอันนี้เดี๋ยวมาเดี๋ยวน่ะปริดากะตุรุยปวารีกูกันบีพยาเสียงสิข้อสงลาเกเรอายุมาปราศัยอ่ะพยาเสียงเดียนายูบีเดเฉยมาเดียยาบีไม่คุยมาบวชดู
要多下给的。他干嘛来批个？哎，老么处理吧？我，他弟弟阿拉跟他比，不拉啥一路，阿拉都不么赛道。但为个的呀，那老爹嘛，多干米，不弟弟话米的，你等那米。他干嘛来不话？一年前他也比么薄。爹妈批啊。